မင်္ဂလာပါ အခု ကျွန်တော်တို့ ဆွေးနွေးမယ့် ကောင်းစဉ်က တော့ customer service principles ဖြစ်ပါတယ် အဲ့တော့ customer service ဆိုတာက တော်တော် များများ အောက်ဆုံးက လူတွေ လုပ်တဲ့ အလုပ် company တစ်ခုမှာ လုပ်ငန်း တစ်ခုမှာ ဆိုလို့ရှိရင် ဟို အောက်ဆုံး level လောက်ပဲ customer နဲ့ ထိတွေ့နေတာ ဆိုတော့ customer service ဆိုတာ သူတို့ လုပ်လို့ပဲ ထင်ကြပါတယ် တကယ်တမ်းတော့ customer service ဆိုတာ အဖွဲ့အစည်း တစ်ခုလုံးက customer service ဖြစ်ပါတယ် လုပ်ငန်း တစ်ခု လုပ်တယ် ဆိုတာက customer ရဲ့ အရေးကြီးဆုံးမှာပဲ customer ရှိမှပဲ ကျွန်တော်တို့ ဒီကနေ ပြီးတော့ပတ်စံနေရတာ ဖြစ်တယ် လုပ်ငန်း လည်ပတ်လို့ရတယ် ရက်တီလို့ရတယ် တိုးတက်မှုတွေ ရှိတယ် ဒီလို တိုးတက်မှုတွေက လုပ်ငန်းမှာ ပါဝင်နေတဲ့ လူတွေ အားလုံးရဲ့ တိုးတက်မှုတွေ လည်း ဖြစ်တယ် ဝင်ငွေတွေ အမြတ်တွေ ရှိတော့မှာပဲ လုပ်ငန်းတွေက လူတွေက လာစာတွေ တိုးမယ် ဘဝမှာ လည်း တိုးတက်မှုတွေ ရမှာ ဖြစ်ပါတယ် ဒါကြောင့်မလို့ ကျွန်တော်တို့ customer service ဆိုတာက ဟို အောက်ဆုံးက နေ ပြီးတော့ ဟို ထိပ်ဆုံး MD တို့ ဥက္ကဋ္ဌ တို့ ထိ ကို ကျွန်တော်တို့ သက်ဆိုင်တဲ့ ဘာသာရပ် ဖြစ်ပါတယ် အဲ့တော့ service ဆိုတာ ဘာလဲ service ဆိုတာ ကျွန်တော်တို့ ရဲစခန်းမှာ ပါရေးထားလဲမသိဘူး ကူညီပြရစီလို့ ရေးထားတယ် အဲ့တော့ ကူညီပြရစီ အစံညွှန်မှာ ဘာလဲ အဖတ်မလုပ်တာ အငါလုပ်မဟုတ်ဘူး customer ပြောတာ အရေးကြီးလို့ ဘာ ဒါလေးလုပ်ပေးပါ ကျွန်တော်တော့ ပိတ်ပြီ နောက်နေ့မှလာခဲ့ အာ ကျွန်မ away လာ ပိတ်ပြီ service မပေးဘူး အဖတ်မလုပ်ဘူး ငါပုံမဟုတ်ဘူး အဲ့တော့ service ပြတ်တာပဲ အဲ့တော့ အမြဲတမ်း service ဆိုတာ ဘာလဲ မေ့သွားရင် ရဲစခန်းမှာ သွားဖတ်ပါ ရေးထားပါတယ် ကူညီပြရစီလို့ ဆိုတော့အများအားနှလုံးသွင်းနေဖို့လိုတယ်။ကာစတမာတယောက်တွေ့လိုက်ပြီ။သူဘာလို့ကျင်းနေပြောတယ်။ငါသာဆိုရင်သူ့နေရာမှာငါဘလို့ဆာဗစ်မျိုးလိုချင်မလဲ။ငါ့ကိုဘာလို့ပေးရလိုချင်မလဲ။ငါဘလို့အကူအညီမျိုးလိုချင်မလဲ။အဲ့ဒါအများအားစဉ်းစားကြည့်လိုက်။အဲ့ဒါဆာဗစ်ရဲ့အခြေခံပဲ။ကျေးဇူးတင်ပါတယ်။